မိတ်ဆွေများအားလုံးမင်္ဂလာပါဗျဒီနေ့ကျွန်တော်ပြန်လည်ပြီးညဝေပေးသွားမယ်အကြောင်းအရာလေးကတော့ကိုအတုံးမပြုတ်ကျင်တော့တဲ့ကိုရဲ့ Facebook page ကိုပေါ့နော်အပြီးပိုင်းဖြတ်သိမ်းတဲ့နည်းလမ်းလေးကိုပြန်လည်ပြီးညဝေပေးသွားမှာဖြစ်ပါတယ်ဒါဆိုရင် Facebook page ဖြစ်မှာဖြစ်တဲ့အတွက်ကိုမတုံးကျင်တော့တဲ့ Facebook page တွေကိုကျွန်တော်တို့ဝင်ပေးရမှာပဲဖြစ်ပါတယ်ဗျပြီးပြီဆိုရင်တော့ကျွန်တော်ပြထားတဲ့ပေါ့နော်အပေါ်ဆုံးညာဘက်မှာရှိတဲ့ကျွန်တော်တို့မြင်းချောင်းလေး၃ချောင်းပေါ့နော်ကိုရဲ့ Facebook profile တွေကိုတစ်ချက်ဝင်ပေးရမှာပဲဖြစ်ပါတယ်ဗျပြီးပြီဆိုရင်တော့ကျွန်တော်တို့အပေါ်ဆုံးခွေးရစိတ်ပုံစံလေးပေါ့နော်ကျွန်တော်ပြထားတဲ့ခွေးရစိတ်ပုံစံလေးပေါ့နော်စတင်နဲ့ကိုတစ်ချက်ဝင်ပေးရမှာပဲဖြစ်ပါတယ်ဗျစတင်နဲ့ကိုရောက်ပြီဆိုရင်ကျွန်တော်တို့စာတန်းလေးကိုနည်းနည်းချင်းအပေါ်ဆွဲတင်လိုက်မှာပေါ့နော်ပေါ်ဆွဲတင်ပြီးသွားပြီဆိုတော့ကျွန်တော်တို့ဒီမှာဆိုရင်အဆက်အံကျွန်တော်ပြထားတဲ့ပေါ့နော်ဒီစာတန်းလေးပေါ့နော်အဆက်အံကွန်ထရိုးဆိုတဲ့ကျွန်တော်တို့စာတန်းလေးကိုနှိပ်ပေးရမှာပဲဖြစ်ပါတယ်ဗျအခုပြထားတဲ့ပေါ့နော်ဒီစာတန်းလေးပေါ့နော်အဆက်အံကွန်ထရိုးဆိုတဲ့စာတန်းလေးကိုနှိပ်ပေးရမှာပဲဖြစ်ပါတယ်ဗျပြီးပြီဆိုရင်တော့ကျွန်တော်တို့ကို Facebook page ဖြတ်မှာဖြစ်တဲ့အတွက်ပေါ့နော်ကိုကပြီးပိုင်းဖြတ်သိမ်းမှာဖြစ်တဲ့အတွက်ကျွန်တော်တို့ဒီမှာဆိုရင် delete page ဆိုတဲ့ကျွန်တော်တို့စာတန်းလေးကိုကျွန်တော်တို့အပြာရောင်အဆက်လေးကိုကျွန်တော်တို့ရွှေ့ပေးရမှာပဲဖြစ်ပါတယ်ဗျပြီးပြီဆိုတော့ကျွန်တော်တို့အောက်ဆုံးမှာရှိတဲ့ပေါ့နော် continue ဆိုတဲ့စာတန်းလေးကိုကျွန်တော်တို့နှိပ်ပေးရမှာပဲဖြစ်ပါတယ်ဗျ continue ဆိုတဲ့စာတန်းလေးကိုနှိပ်ပြီးလိုက်ပြန်ဆိုရင်ကျွန်တော်ဒီမှာဆိုရင်သူကမေးလာတယ်ပေါ့နော်ကျွန်တော်တို့ Facebook ကိုရဲ့ Facebook page ကိုဘာအတွက်ဖြတ်ချင်တာလဲပေါ့နော်ကျွန်တော်ကတော့အောက်ဆုံးကစာတန်းလေးကိုရွေးပေးလိုက်ပါမယ်ဗျအောက်ဆုံးကစာတန်းလေးကိုရွေးပေးခြင်းအဖြစ်ပေါ့နော်ကိုယ့်ရဲ့ Facebook page ကိုဖြတ်ရမှာအရင်မှလွယ်ကူတယ်ပေါ့နော်ပြီးပြီဆိုရင် continue ဆိုတဲ့စာတန်းလေးကိုဆက်ပြီးတော့နှိပ်ပေးရမှာပဲဖြစ်ပါတယ်ဗျကိုယ့်ရဲ့ Facebook page ထဲမှာပေါ့နော်မလိုအပ်တဲ့ data တွေလိုအပ်တဲ့ data တွေမရှိဘူးဆိုရင်တော့ကျွန်တော်တို့continue ဆိုတဲ့စာတန်းလေးကိုနှိပ်ပေးရမှာပဲဖြစ်ပါတယ်ဗျဒီမှာဆိုရင်တော့ကျွန်တော်တို့ကိုယ့်ရဲ့ Facebook page ဖွင့်ထားတယ်ပေါ့နော်ကိုယ့်ရဲ့ Facebook account တွေကစကားဝတ်ကိုရိုက်ထည့်ပေးရမှာပဲဖြစ်ပါတယ်ဗျရိုက်ထည့်ပြီးတော့ဆိုတော့ continue ဆိုတဲ့စာတန်းလေးကိုနှိပ်ပေးလိုက်ပြီးဆိုတော့ delete page ဆိုတဲ့ကျွန်တော်တို့စာတန်းလေးပေါ်လာမှာပဲဖြစ်ပါတယ်ဗျ delete page ဆိုတဲ့စာတန်းလေးကိုနှိပ်လိုက်မယ်ဆိုတော့ကိုယ့်ရဲ့ Facebook page ရဆိုရင်အပြီးတိုင်းဖြတ်သိမ်းမိတာဖြစ်သွားမှာပဲဖြစ်ပါတယ်ဗျဒါဆိုရင်မိတ်ဆွေများအားလုံးလည်းအဆင်ပြေကြပါစေဗျကျွန်တော်ရဲ့ YouTube channel လေးကိုလည်း like and subscribe လေးလုပ်ပြီးတော့အားပေးကြပါအောင်လို့ကျွန်တော်အနေနဲ့မေတ္တာရပ်ခိုင်းတယ်မနော်ဒီနေ့ဗီဒီယိုလေးကဆိုရင်ဒီလောက်ပါပဲနော်မိတ်ဆွေများအားလုံးလည်းစိတ်ချမ်းသာခြင်းကိုယ်ကြီးကျန်းမာခြင်းနဲ့ပြည့်စုံကြပါစေလို့ကျွန်တော်အနေနဲ့ဆုမွန်ကောင်းတောင်းနေတာပါနော်အားလုံးကိုနှုတ်ဆက်ခဲ့ပါရနော်အားလုံးပဲဘိုင်ဘိုင်ပါနော်